ဒီဘူးနဲ့ဒါတအဝိုင်းဘရာသာတွေရဲ့ဘတ်ဆော့3 series game 2ပါเนาะ drop pick ကိုတော့ကစ်နဲ့ plan နေပြီးတော့ပြောပြပေးပါလိမ့်မယ်။ကဲအခုဆိုတော့ကျွန်တော်ဒီဘူးဘက်ကနေပြီးတော့အင်ဂျလာတော့စပြီးတော့ဘန်ထားတယ်။အင်ဂျလာဘန်ကတော့ဟိုဘာဖြစ်တယ်လဲဆိုတော့ဒီကဘယ်လိုပြောအောင်သိပ်ပြီးတော့နောက်ကျင်ဟောသူတို့ပြင်ပထမဆုံး 1 2 aim ဒီဘက်ကကျွန်တော်တို့ဒီဘက်ကကြည့်မှာဆိုဝန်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 ကတော့ဘန်နဲ့နေရာမှာကစ်စားနေတယ်အရင်တော့ကနက်ဖရိုက်ဟာလေအကုန်လုံးပေါ့နော်ပြောပြီးတော့ adjust လုပ်လိုက်တယ်အဲ့တော့ဘန်ကဒီဝီကျွန်တော်ပြန်ဆောက်နေတယ်ဒါဖိုးဘီယာမပိုင်းတော့မဆောက်ကြပါဘူးဖိုးဘီယာကတော့ဘောကတော့ထောက်တယ်ဒီမှာတော့ join ဟိုဘောဘီယိုဖြစ်နေတဲ့ကျွန်တော် join ကြောက်ဝင်တယ်ငါတို့လည်းမယူနိုင်ဘူးကွာသူတို့လည်းပြေးမဆော့ခြင်းဘူးအဲ့လိုမျိုးအဲ့လိုအားလုံးရိုးဘန်းထားတယ်ဒီဘက်မှာနိုလန်သူတို့နဲ့ဖတ်စ်ပစ်နိုလန်မဆော့ခြင်းဘူးတဲ့ဒီဘက်ကနိုလန်မထွင်းတော့ဘူးနည်းနည်းများပြောမလို့နိုလန်ကလည်းကျင်းပြောရင်အတင်းဝတ်ကောင်းမှာပဲနိုလန်ဆိုဟီးရိုးကနည်းနည်းလေးလိုက်ထောင်လို့ရတာဗျတင်းဝတ်မကောင်းဆိုနိုလန်ကလည်းတော့ခက်တယ်ကျန်တဲ့လေးယောက်ကိုရ
ตัวเราลุบี้เนี่ยห่าไล่กอดว่ะเหรอวะอ๋อเยตุยตุยย่อนี่แหละกองนี่รู้ว่าเหรอพลิกาไม่ใช่แต่กองโหลตีล่ะพลิกาปี้ไปได้กองไม่เนี่ยดูพลิกาไม่ใช่กองแล้วเล่นตัดตาเลยพี่อ๋อได้ๆๆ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 
တီးရကျွန်တော်ဘာဖြစ်တော့မှကျွန်တော်မမန်တက်ကိုဘလန့်လုပ်ပါအောင်ကနေဗီယာကြီး first pick ဆိုတော့လေတန်တော့တန်တယ်ဆိုပေမဲ့လေဒီကနေဗီယာကဂျန်ဂလာလာနော်ရွန်ဆော့မာလာဆိုတာလေးလေထည့်စင်းစားအောင်မယ်ဆိုတော့ TOB နေနဲ့သူတို့ရဲ့ဟီးရိုးပဲယင်ထုတ်ထားမလားဒါမှမဟုတ်ကနေဗီယာနဲ့ချမဲ့ဂျန်ဂလာတွေပါထုတ်ထားခြင်းသေးလားကွနဗီယာနဲ့ဆိုရင်တော့မာတစ်လေးကောင်းမလားလို့မေဒါဗရဒီနာမစိုးနေတာပဲဟုတ်လားဒီကကျွန်တော်ပြောရမစိုးဆိုတာကွနဗီယာကွနဗီယာအုပ်တဲ့ကောင်တော့မသေးတော့ဘူးသူကဘူးစစ်လေးရအောင်ဆန်ဆက်လက်ပါကိုဖရာမစ်ထက်ကင်ရင်ကာရင်တဲ့ပုံစံမျိုးဟမ်လားကြီးယူလိုက်တယ်ကောင်ဆန်ပါပဲဆန်ဆက်လက်ပါတော့အော်တိုလေးနဲ့အထာမထားထားအောင်တော့ပို့အဲခိုးမှာနော်အော်တိုလေးနဲ့ကောင်လေးခိုးလို့ခိုးလို့ရလေတိတ်တော့ရှောက်ဗရဒီနာပါတော့ကင်ရင်လည်းပြီးကင်လို့ရသူတို့ရဲ့ strategy อ่ะกว่า Frame Bruno ပဲဒီထားမိလာတော့မသိဘူး Bruno กว่าလုံးဝกว่าသိရအောင်လားလောဘကတ်အပြစ်ခုနကပြောလဲဝင်ချက်တွေပါမထည့်ဝါဘူးกว่าဒီလား Bruno က Frame ကိုယုံနေပေါ့ဒါဘယ်တစ်ခုတော့ကြာအောင်ဟာလေ edit လာဖက်တဲ့ဘယ်တစ်ခုတော့ကြာအောင်ဟာလေအဲ့တစ်ခုကလည်းကျွန်တော်ဘယ်တော်များတော့ Bruno ကတော့အထိတ်ဆုံးပါကြီးကဲဆိုတော့ Frame Bruno နဲ့ Bruno နဲ့ပေါ့နော်ခုနပြရလဲပါတော့ဘာဖြစ်တောင်းတောင်းနေဒီဘူးဆိုတော့ TOB နည်းနည်းဒီ frame ပြတော့ဘာနဲ့ရှင်းလဲ။ Oh. ကင်းရစောနေတယ်လို့အဖေမပြလိုက်တာ။ああ Fanny what? Good day. အဟီရောတော့ကြိုက်တယ်အဲ့လိုမျိုးကြည့်ကျင်နေတာ။ဟာနော်ပစ်တာလေးရလေဒါတပ်ပစ်နောက်ဆုံးမှပစ်သွားဆိုတော့ကြောက်တဲ့ဟီရိုတွေကတော့ဒီကေမှာဘန်လို့ရသေးတယ်နော်။ Fanny လေးတော့ကြည့်တော့ကြည့်ကျင်ပါသေးတယ်နော်။ frame တွေပါတယ်လေပါနေရဆိုတော့အိပါညာလည်းတောင်းလို့ကောင်းတယ်။နူနာလည်းပြေးကပ်ပြီးလို့ရအောင်ပေါ့။ကြိုက်တယ်။ဖန်နီဘက်ကကောင်းတယ်ပြေးပွဲရ။ဘာလို့လဲဆိုတော့အဲ့ဒီဘူးဘက်ကအာလီ objective battery ရှောင်ဆော့လို့ဗျ။အဲ့တော့ဖန်နီဘက်ကတန်တော့တန်တယ်ပြောလို့မြင်။ဒီဘက်တော့ဒီဘူးလည်း objective လာမှာပဲဒီလား။လုံးလို့မရအောင်။ဖန်နီနဲ့ဆိုရင်တော့လုံးအောင်။ drone နဲ့ objective ပဲဆောင်မှာ။ကြည့်ရတာကျွန်တော်ထင်တော့ Gunivia ဟောဖြစ်မများဟော။ Gunivia jungle လောက်မှလုံး hybrid ပါဒီလား။อืมแล้วชั่วไม่เอาว่ะตรุเนี่ยตั้นไม่ปิดลงไม่ได้หรอกกุนิเวียตั้นไปละฟันนี่อ่ะเจซูเว้ยဖြစ်တော့เลยเนี่ยว่ะติล่ะไอ้หลอซ้อจริงก็เลยบันไล่กาจาฉิยงมั้ยเออกายาส่งเลยโกกันมาดิอ่ะอย่างกูฟรายบันไล่ล่ะสอบลีน่าถอดท่าอะไรก็เลยไม้ดิตะไก่เงิน6หนองไก่รู้ยังจิบูอ่ะช่องซ้อหรอล่ะไม่เปล่าตัดอูดิแต่มาไก่เงินบ่ล่ะကျွန်တော်တို့မနိုသောပဲထပ်ပြန်ပါမနိုသောကြီးကဗရဒီနာကိုလည်းဘာမှမဖြစ်ဘူးအဲထားအဲ့လိုဖန်နီကိုကွာတည်လာဘယ်လိုပြောဘရူနိုအိုက်တန်နဲ့ပဲကွာထုမယ်ကွာအော်ဂျက်တစ်ပတ်ရအောင်ယူမယ်ကွာမသိအောင်အာမာရကတ်မယ်ကွာ
ไอ้ไอ้ฟันนี่ป่าวโหลฟันนี่โหไลท์ทิ้งเมเฮ้สุดาอีอ่ะม้าเลยมันนี่อ่ะไม่ตีนยะไม่ตีรู้ตัวฟันนี่อ่ะไม่ฟับอยู่อ่ะมันไงสุดาไม่เนาะเนี่ยเออทรีสล่ะทรีสพิกจะก้องนี่เนี่ยโปรเพลเยอร์ฤซอเปียเลยมันตะโกตรุตรุเนี่ยปုံเนี่ยเราก็รู้อะไรเหมือนแคสเตอร์ไอ้บายโหลวาวๆอะไรเหมือนตรุอ่ะลงดีๆลงมาเปียวๆอ่ะมาซ้อมไม้เลยทรีสล่ะพิกจะก็ตันเนี่ยทีโอบีอ่ะตันเนี่ยมกุณะบวยเนี่ยอะไรผิดเต็นน่ะดีล่ะโอบ้าแท้อยู่ว่ะดีบูบ้าก็อยู่มาป่ะไอ้ฮีโร่อ่ะตลอดกองล่ะทริสลาเพี้ยอยู่ว่ะคุณน่ะปวยเนี่ยตัวทริสลาเนี่ยส่วนไอ้บรูโน่เนี่ยฟรามิพยายามเอาชิงโลยาเนี่ยดิบอ่ะดีฟูก็တော့บาเป้ไมโน่จ่ายไมโน่เนี่ยเว้ยตาลิซอแล้วตะกุชิอ่ะดีฟูคุณน่ะโหลอยู่ไมโน่อ่ะนะคะตู้ซี้มาဖြစ်တော့มั้ยส่วนเนาะฟันนี่เจซูเว้ยဖြစ်တော့เนี่ยดีเว้ยดีเว้ยมินิดรอปเป็ดมั้ยเลยส่วนเนาะมาตลอดนี้ซีซอมมาอย่างมายังอีเต็มนี่รู้สิเปาะบัดว่ะเลยอ๋อซอกโลยาเต็มโลไม่อยากซอกโลยาเต็มโลไม่อยากคุณน่ะปวยโลเต็มเนาะฟันนี่อ่ะเจซูเว้ยဖြစ်တော့มาอดิอดิก็တော့ผมว่าดิก็ไม่เตียวป่ะไม่เตียวฮีโร่ดิก็ถ่าไปซะ TOB ไอ้ฮีโร่ยังไม่อยู่ซ่อมวะเนาะบางทีอเส้นไปบาร์เอดิเลยแฟนนี่ทิ้งลงยามเลยมาป่าเหรอวะสอมินอตอร์เนี่ยเลยมินอตอร์ฟรามิดีโอ่ะตองเนี่ยสอตะแบบชิสลาอีเลลุบไปมาอ่ะอย่าเปล่าๆจนยังไม่เปล่าหรอกกูเซนเนี่ยบลันน่ะยังเปล่าเบซินใจบลันยังเปล่าอ่ะกู TOB เว้ยTOB fan wine ล่ะก็ zoom mine เนี่ยไตก็ blank back อ่ะแม้แต่มันဆိုတော့ငါစကားလက်ကင်ထားတယ်လို့ကဲငါ div ပဲတာဒီပွဲလဲအာကျွန်တော်က div ကျွန်တော်က frame blue သားကြိုက် yay blank နည်းနောက်ပွဲကြိုက်တယ် blank ကို back ကန်လာမို့ကျွန်တော် frame ခုနပွဲရတယ် yeah blank blue တော့ yeah တိုင်စိတ်တဲ့စိတ်တဲ့မှာပြောနေတည်တယ်ငါ blank ကို back ကန်တယ်ဟုတ်တော့ fanny play ကိုနည်းနည်းလေးရင်ခုန်လာအောင်ပဲပြီးတော့ဟုတ်ဟုတ်ဟုတ် Brody by နဲ့ဆိုရင်တော့but ကြည့်အောင်ကြည့်အောင်ပါဒီပွဲကွာဒီပွဲကွာ TOB ကွာ fanny ကိုအများကြီးအားကိုးထားတာฟันนี่แบบอ่ะ तू บ่รู้ပြောอ่ะมะเลย तू ลบไล่ได้กว่ารีแอคชั่นนี่อกลงกว่า तू ลบได้อิมแพคนี่อกลงที่ออกมาอะคู่มาเนี่ยหัวบักก็ตาอยู่เว้ยตีลุบတော့ไม่อยากจรอะอะไรเสร็จจิ๋มเว้ยโอเคโอซีซีอยู่ป่ะโอเคไปมาတွေ့มั้ยเจตุหมายติมาเลยเกโกเกชิมาเลยตั้วจิลุยาบาเลยเนาะเกเลไลท์ลွ่นနေပါတယ်แกเนาะจรเกม2ပါ ดีวูเวอร์ซัสเดโอไฮโอบราเธอร์ริไม่ปี้ซ้องได้บัสซอร์3ซีรีส์ปอนเนาะสอ so, ดีปวยมาတော့ดาอำนันบอกอ่ะเนาะโอไฮโอบราเธอร์บักก็เนเน่เลยก็เพรสเชอร์ปี้มั้ยปอนเนาะบัสซอร์ตัวเกม1ชูนท่าเราไรท์ဟုတ်တယ်ကဲဆိုဒီဘက်မှာတော့ကျွန်တော်ကိုနဗီယာချန်ကလာနဲ့တပတ်ဖန်နီလိုမျိုးเนาะကျွန်တော်တို့တော်ကြီး risk များတဲ့ချန်ကလာလိုဟီးရိုးမျိုးထုတ်လာဆိုတော့ကဲကျွန်တော် TOB နေနဲ့ဘာတွေလုပ်ပြသွားနိုင်မလဲကျွန်တော်ဒီဘူးပဲကျွန်တူးစီးနဲ့ပဲဆုံးသက်သွားမလားဆိုတာလေးလည်းဆက်တော့ကြည့်ရမှာပေါ့เนาะကျွန်တော်ကာဖီနေနဲ့တော့ဒီဘက်မှာဘရူနိုဆက်ထုတ်လာရင်းနဲ့ပဲဇီယာနေနဲ့ကတော့ဟောမှာတော့ဘရူဘရော်ဒီလေးရတာဆိုတော့ဒီဘရူနိုအလီပေးမဲ့ pressure တွေတော့နည်းနည်းလေးကလောက်ထက်စားလို့ရှိရင်တော့ခံနိုင်သွားတော့အမှန်ပဲဗျာ။ကဲ Real Monster Fabla Salaba မရပါဘူး။ Yeah Fabla Train နဲ့အနေထားတစ်ခုဆိုရင်တော့ကျွန်တော်ကတော့ဟိုအောက်ပူကြိုက်တယ်။အဲ့ Edit ဘာတဲ့ဘက်ကိုပူကြိုက်တယ်။ Fabla and Train လို့ခေါ်တာ။ဒါမှမဟုတ် Fanny ကလည်း Fabla ဒီဘာတွေကအများနဲ့လို့လို့ရတတ်တဲ့ hero ဆိုတော့လေနော်။အမို့ तू အဲ့ Fanny ဆိုတော့ hero က तू ပေးရင်ပေးမပေးရင် तू ကိုယ်တိုင်ရတဲ့ Fabla အဲ့လိုမျိုး hero ကိုအဲ့မှာဗျာကိုပြောချင်တာသိရမှာ။သိတယ်။ကဲပြီးလိုက်ကဲပြီးအကာဗီနေနဲ့တော့ဖျက်လို့ကောင်းပါတယ်ဗျာပြီးစက်စုဘီကန်တာနဲ့ဆိုတော့ဘူနိုကလိန်နေမှာတော်တော်ကြီးအဆင်ပြေတဲ့ဟီးရိုးဘူနာကပွဲကလောက်တောင်မှာတော်တော်ကြီးဖျက်ခံရတာဘရော်ဒီကလည်းအဖျက်တော့ခံရမယ်ဆိုပေမဲ့တော်နည်းနည်းလေးပူတောင်းတော့ညာကလောက်ထက်ဆိုင်တော့အဆင်ပြေမှာပါ Yeah so the member best player one Fanny Gavery Virus ဆဆွဲနေပြီပေါ့နော်ဘာလို့ level 4 cut throat တွေပါလေရောက်တော့သူ့အနေနဲ့ရောနည်းနည်းပါပါ Fabla trying နေတယ်ပုံမဲဗျာအမ်ဘလန်ပြောသလိုဒါအက်ဒစ်ကလေအဲဖန်နီထိန်းလို့ရတဲ့ဟီးရိုးတကောင်မှာတယ်မလားအွန်ဝတ်တာကျွန်တော်ပါဝါခင်ကိုတစ်ဖက်ကဘရူနိုဒိုင်မိတ်ဒီပိုင်းနဲ့ဖန်နီကဘယ်နှချက်မှကန်ရမှာမဟုတ်ဘူးတယ်မလားခဏပဲပေါပေါပေါပြီးသွားမှာညာအဂိုးလေးနေရာဂျိန်ပါတယ်ဆိုတော့တတဲလောက်ကပဲစားကြည့်ရမှာဖန်နီနဲ့ကတော့ဘလူးဘတ်စားအောင်ပါဆိုတော့တတဲ join ညင်လားချက်ကြည့်ရမှာပေါ့နော်ကော်နဗီယာနေနဲ့ကလည်းတစ်ဖက်ဖန်နီနဲ့ဆိုတော့ဘလူးဘတ်ဒီပိုင်း easy စားပြီးမှတော်ကဲသွားကျင်လေသွားလို့ရတာဆိုတော့ကဲဘလူးဘက်လေးပဲစောင့်စားနေနေတယ်ပဲဒီဘက်က off lane ကြီးကတော့ ultimate ကိုဒီပါညာနဲ့ဆိုတော့ကဲတတဲစားလို့ဘူးတော့ပြင်နေပြီဗျကဲဆိုတော့ first တတဲပေါ့နော်ဆိုတော့ဒီမှာမှာ fan နေနေတဲ့သူဘလူးဘက်လေးစားပြီးတော့မှတတဲလာ join မယ်နေဒါတခုလေးကတော့ကောင်းတယ်လို့ပဲမြင်နေပေါ့နော်ဆိုတော့ဒီဘက်မှာလည်း minotaur နဲ့ sunset lover ခြုံလေးနဲ့မှာတော့တီးတီးချောင်းနေပြီ level 4လည်းတီးတီးရထားတယ်အဲဒီဘက်မှာတော့ magister သူရဲ့ကျွန်တော် going to be a violent ဒီပါရီတော့ဘယ်အချိန်မှဝင်လာမလဲ skip လိုက်ပြီလို့ထင်တယ်ကျွန်တော်က carry resort လို့ emerald cool oil ရောဒီတတကတော့ the iron brother ဘက်ကပဲဂျင်ဂျင်နဲ့နဲ့ကြီးပေးလိုက်တဲ့သဘောပဲပေါ့နော်အဲရ retreat အောင်ပေါ့ဆရာမလို့ပါဘူး magister တတ skip လိုက်တော့လေနည်းနည်းလေးတော့ a ဝမယ်ဆိုပေမဲ့လေ funny power ဆိုတော့နော် hugi ဒီပါရီကတော့ဒီချိန် try ရတော့အကောင်းဆုံးပဲဗျဟုတ်တယ်ဒါမလွယ်တော့မလွယ်ဘူးဗျတပတ် from it
Minutos ro mega kaung ni shin mu wa totor yi khat ma so goling kan mu wa le tiba Bruno yi so ro ama banya khan na yin do nele ta ya pu khat na yin yi shi ya ba so sawu ye minuto ga ro yong wa ba de de ma bi san jaw san la ba de di ga ro framis go chai lo ba de ma di bwe ma nene baba tu o thru di a tin go pu pi ro nine minute chin no kavi piat ba ma la piat ba ma la piat da bo netherland nau ja de nau ja de nau ja de ka lo netherland da khin la yin bruno le ma ti me bian fab black go fan ni daw ma be pe ya ma ni tha a la o nau ja da de ကတော့ကာဗီမားတာပါကာဗီကခြုံထဲကိုစလိုက်လိုပြီးဝင်လာဆိုတော့ဖန်ကြီးကကောက်တာရန်လွယ်သွားတယ်လိတ်လွယ်တာဗောနော်တကယ်ဟိုလမ်းလေးလျှောက်ပြီးစလိုက်လေးထိုးပြီးဖလစ်ကလေးခုံအောင်ပါတယ်မဟိုသူကဖန်နီပိုဇီရှင်ကိုမသိဘဲနဲ့စလိုက်လိုပြီးတော့ခြုံထဲဝင်လာဆိုတော့သွားပြီဗောဖန်နီကောက်ဖို့နော်တော်တော်ကြီးခွင့်ရရသွားတဲ့အပြင်နော်ဖန်နီလေးပြန်ရလိုက်တာလေးပဲဒါဒီဘူးဘက်ကကျင်းနေစရာလေးပဲဗျာဘောလမ်းမှာတော့ဇီယာကိုဖျင်းနေတော့မေးအောင်ဟုတ်တယ်နော်ဒါကြီးဒီမှာအဲ့လိုမျိုးမီဂီစတာကနည်းနည်းပါးပါးလိန်နေပါတယ်ဂန်းကင်းလောက်ပြီးတယ်ကျန်ဘောလမ်းအောင်လေဗယ်ဒီပါရတော့ဒါဂိုးလိန်နှလိန်ရောအလောက်ကြီးပြတ်သွားတာမျိုးမတွေ့ရဘူးဗောနော်သို့တော့ဟိုဖတ်ဘလက်ပေးလိုက်တဲ့အပိုင်းမှာတော့အဲ့ဘလူးနိုတစ်ခါတည်သွားတာလေးကတော့တိတ်မမိုက်ဘူးဗျာဆိုတော့အောက်လမ်းမှာတော့ဒါကျွန်တော်တို့အော့ဖ်လိန်မှာတော့ထူထူပါဗောနော်ကျွန်တော်တို့ဘယ်လိုပြောရမလဲအက်ဒစ်ကပူတာနေတယ်ခုနအောက်လမ်းမှာကျွန်တော်ကြည့်သလောက်ကတကယ်ဆိုထရစ်လာထောင်းအောင်ပါပဲထူထောင်းအောင်ပါโอเคဆိုတော့ဖန်နီကတော့ရပ်ဘတ်ပါညာပြန်စားဆိုတော့နယ်လေးတော့ပြန်ញင်သွားလို့ရှိရပါတော့တတရားလဲစက်ကလောက်လိုနေသေးရဆိုတော့ချမယ်ဆိုလို့ရှိရင်တော့ဒီ OB ဘက်ကချဖို့ကမလွယ်သေးဘူးဆိုတော့ဒီ Twistler ကြီးလာ join ပြီးမှဖြစ်နိုင်မှာဆိုတော့ Okay Twistler လိန်ကျော်ပြီးတော့လာတော့လာနေပြီဆိုတော့ဒီတတရားကိုချခြင်းနေရာဖြစ်ဖို့များတယ်ဗျာyeah so I'm going to be on violent တော့မကလိုက်ဘူးเนาะ Super Shark အနေနဲ့လည်းသူ purify မှာချက်ချင်းသုံးပေးလိုက်တာဆိုတော့လေလွယ်တော့မလွယ်တော့ဘူးဒီကောင်မှာ Refine Cable ဒီဘာနဲ့ Minister ကို cut တော့ဒါပေမဲ့ Netherland quality လေးပဲ Minute တော့ပြန်ထောင်းပြီးတော့ label တင်ပေးတာပဲမလဲနောက်ဆုံးမှာတော့ damage တွေအရန်ဝင်နေပြီဆိုတော့ Magister ကြသွားရင်လည်းပဲတတေပထပ်ပေးရတော့မယ်နေသားလေးတော့တွေးလိုက်ရတယ်ဗျာအဲမလဲ Goldbuster ဘာညာနဲ့ Sunset Lover မေးတော့မေးနေပြီမလဲ Jungle မရှိရနေသားတစ်ခုမှာတော့ဒီတတေသည် THEOHIOBROTHERS အတွက်ဖြစ်သွားပြီဆိုတော့သူတို့နားလေသွားတယ်ဗောနော်အဲမလဲချက်ချင်းဆိုလို့ပြန်ပိုင်းနေတယ်ဗျာအောက်လမ်းမှာဟုတ်တယ်ဒါ Addict ကရှင်းနေတာနော်ကျစ်လာတယ်ပြည်သွားတဲ့အချိန်ကြီးမှာသူဝင်ကောင်းယူပြီးတော့အွန်လိုင်းတာဝါတစ်လုံးပြန်ချိုးပြရလीလာတယ်။ဒါဒီဘူးတက်ကတော့ကျင့်တဲ့ဆရာလေးပဲဗောနော်တတေဘာကြီးပေးလိုက်ရတယ်ဂျန်ဂလာကြီးပေးလိုက်ရတယ်ဆိုတော့တာဝါတစ်လုံးဆိုပြင်ရလိုက်တယ်အက်ကျစ်အော်မိုင်ဂေါ့ကြီးစင်ပြီးွားလေးလေးမြင်ရတယ်ဗျ။အဲဆိုတော့ funny ကေပဲ best player 1ချက်တော့သူစောင့်တော့စောင့်နေတော့မယ်ဗောနော်ဘောလမ်းမှာလည်းဒီဘက်မှာဇီယာအနေနဲ့စဝူးလာခန့်တာလေးတော့နားလေတော့နည်းနည်းလေးတော့ပြန်ပါထားတယ်ကာဗီအနေနဲ့အဲ့လိုသူ့ဘက်ကက်လေးလာလာကြည့်ပေးတဲ့အချက်ကတော့ဒါအသက်ရှူချောင်းနေဗောနော်ဒီဘလူးနိုတို့ကတော့အန်ကောရယ်ကြီးနေထဲတာနော်ဖန်နီရေဘရော်ဒီနီနဲ့ဆိုတော့လေအန်ကောရယ်ကတော့ first try ရရွေးချယ်သင့်ပါတယ်ဟော okay ဒီဘူးခုချိန်လေးကတော့အချိန်မီနေတော့မယ်နောက်ဝက်ဒီပါတယ်ကလေ event မဲ့ဆိုတော့ဘက်ဒီဘက်ချူစလာပဒေစားပြီးမှရမှာ။ Oh I'm a fan you မိသွားပြီ။ဒါပေမဲ့ तू violent မနှိမ့်လိုက်ဘူး။ Netherland နောက်ကျသွားပြီ။ Maggie Star နေနေတော့ तू တကယ်တော့ violent လေးလမ်းပြီးတော့ထမ်းလိုက်ရမှာတဲ့မလား။ Fanny ကိုတော့ရနိုင်တယ်အဲ့လိုနေထား။ဒါပေမဲ့ तू ကလည်းအဲ့လိုမျိုးချက်ချင်း violent မနှိမ့်လိုက်ဘူးနော်။နောက်မှလည်း तू damage ပါမပါတစ်ချက်စစ်နေတယ်ပုံပဲ။ဟမ်။ကဲဆိုတော့ပေါ်လမ်းမှာ pressure ပေးခံရမယ့်ဘိုင်းတွေရှိလာရင်လည်းပဲ KD ဒီဘူးနော်နည်းနည်းလေးတော့သတိထားပြီးဆော့မှာတော့ရမယ်ဂျန်ဂလာတောင်းလျှောက်ကြီးတင်နေတာကြီးကတော့တိတ်ပျော်လို့တော့မကောင်းဘူးပေါ့နော်ဂူနီမီယာကြီးကအဲ့လောက်ကြီးမောက်နေတော့လေအစင်တော့မပြေဘူးပေါ့နော်နောက်ခါတော့တည်တာဆိုဟီရိုကြီးတကောင်တော့ဗာဖြစ်ရတော့ရထားပါသေးတယ်ဆိုတော့အော်လန်းမှာတော့တာဝါတွေဘာတွေရထားတဲ့အတွက်ကတော့ဒါဒီဘူးဘက်ကတော့တိတ်ပြီးတော့အစင်မပြေရမရှိဘူးအပေါ်လန်းမှာလည်းသူတော့တာဝါတစ်လုံးပြန်ပေးလိုက်တယ်အဲ့ဒါလေးတော့နည်းနည်းစိုးရင်ရတယ်ပေါ့နော်ဆိုတော့အလန်းလားမှာတော့ first tower တွေဘာတွေကိုစီကိုစီကြံနေသေးတယ်ဒီဘက်မှာ minute တော့ချုံနေပါတယ်ရင်ဝင်စစ်ထားနေမယ် Maggie Star နောက်ကနေတော့တောင်းလျှောက်လေးကတိုးလေးလေးလိုက်လာပါသေးတယ်တာတေရောအောက်မှာတော့ကျွန်တော်တို့နောက် 5 second လောက်နေတော့ထွက်ပြီဆိုတော့ဒီတာတေလေးကိုလည်းတစ်ချက်တော့ကြည့်ရမယ်နောက်ဆုံးတတ်တယ်ပါเนาะကျွန်တော်တို့ first နဲ့ second ကိုတစ်ဖက်ကိုတစ်ကောင်းကြီးယာရတယ်ဒီတတ်တေကတော့နှစ်ဖက်လုံးတော့ကတော့အေးကြီးလာပါပြီနော်ဆိုတော့ okay တတ်တေပတေကျွန်တော်ကမဒီရာလေး purify နေပါရင်လည်းဆိုတော့ခြုံနေပါရင်စက်ကတိတ်ပြီးတော့ခတ်မနေဘူးပေါ့နော်ဖန်နီကတော့ဘတ်စားပြီးတော့မှပဲလာမယ်ဆိုရင်တော့နည်းနည်းတော့ကြောက်သွားနိုင်မလားအားလည်းကြည့်ရမယ်တတဲ့ restart လေးတော့ခဏပြန်ချထားသေးတယ်ဗောနော် double wire brother fanny နေနေတော့လာပြီဗျအရှင်းနေပြီးတော့ထွက်သလား initiate ပေးမဲ့ဘိုင်းလေးတွေတို့ဘာတော့မစိုးပါဘူးတင်မလား roma နေနေကလည်းတို့ကမက်ဒရာကြီးပဲသွားတာဆိုတော့ second league ဘိုင်းနဲ့တော်တော်နောက်လို့ရတဲ့အပိုင်းလေးတော့ရှိတယ်ဖမ်းဖို့ထပ်ပေါ့နည်းနည်းနောက်ဖို့ပဲတွေးရမှာဒီမက်ဒရာ hero ရှိတာဒါပေမဲ့လည်းကျွန်တော်ခုနပြောခဲ့သလိုပဲထွက်သလားဝင်ပေးမယ်ဆိုတော့မစိုးဘူးဘာဖြစ်သွားလဲဟို
Oh, penalty zone. Piwa lam di Emerald. Now ten execution strike. Tongzi ni Ashada. Netherrealm akin minuto Tommy Ryan. Now so maro Milo piwa bi. Now ten Netherrealm ni baru terbiro kini bi dadi. Bono huni ni ero ceri. Pian no kuram lam di Emerald. Friendly game. Kadro buying ni maro Magista. Ceru mount out awar itu. Lami ro out awar jenis. Tengah sekuen share. Aiy, diwa aiy time. Now ten ni maro skip di store. Banyak super mele. Turu achei ni. Turu ye. Jeff go, aku biro, pada sahaja ni aja mal. Doktor itu aja deh, guna aja. Ramai itu, ini barik kau ni sobi bela. Nampak jamie di mana pasar cakap no, kerja soal orang ke yang lain ni be. Nampak kalau tahun ni macam tu, tiga tu nama sih, dibu, nampak dalam rumah miau, nampak ni biari, biro cari, edit ni macam tu, jadi dia tu dia tu yang lawu. Okay, so I'm a lena first jawab ni, ni ni udi jim lah, no, alih jema, funny, lawa. Mereka lekau buat dua ram dua ubi ada kira di Bruno nari, Frami nari kan ni malu ya. Finally, now baru demi Bruno keno keni bimel Netherrealm ni kura lah, malu itu huar aduh mimpian huma be. Oh kau mau panen itu, siapa awal ni? Todi apa tim lu be? Eh Bruno tapi awal ni, todi ni dah awal biasa. Uai membrada ni, eh mak guni biar piano win lari. Now mereka go besta demi di ropi bimel mas memisir ni rada kuma. Allah jadi ropi ni masai ni, no tau bai memori jema sahuli ropi yang bilai ni be. Ya, piang batin mi. No, no. Unak sani buat eh time ni, ada kuati we, so bimale. Kali ni nero flekari bai sini ada cawan, apa ni zon ni bai wa, so jalan cap doa ini be, kali ni mesti wali be, tiga tu kalau sendi wali lu betul ya, awal mana dah kau cap ini aja. Oh, dah cap lagi naik deh, mana ni lah be, yang ini Bruno kan jaga tombak memory, magista, oh panen di zon ni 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 luai wale, di kau, kan aku jengal dah le power, jengal ni yang lain om susu bimale, main lu ni ni pia bi. No. Oh, bukan aje, naa. Naa lagi dah. Bari mana dah lembut. Okay, mana lo? Fanny. Luka di bari, tengah sabi wine ni bek. No, bari ni semua bari Fanny. Luka ni pas tanah tu, lo bari bari, kau mau sayang dia. Okay, so di bawah mana law ni ni ada sah law ni bi, no, time ni fufu we, bawah mana best player we, piano berani be, law tu itu we, so ni dar kuli le yau ni, no, Fanny ni ni ada lama tu no, nak cakap dah law bi, law piya bi ya. โอเคปีเลยนะฮะปีเกี่ยวอะไรได้ไหมอยู่ที่วันนั้นโอเคเนี่ยฟังส่วนตัวเชนอ่ะที่บุ๊คเป้ยูนี่อะไรมีอะไรบีบอ่ะเนาะโซ่ฟัสต์เลียวันนี้เนี่ยเราที่กูตัวเล็กตัวใหญ่เนี่ยโซ่ที่เกี่ยวอะไรอ่ะเนี่ยเป้ที่เราเลยถ้าพี่เราเทวิเลยอ่ะบีเก่งวันนั้นเราพิลามาเลยโซ่ยูนี่อ่ะบีอ่ะโอเคสำหรับเราแฟนนี่แป๊บเดียวนั่นแม่เนี่ยโซ่เป็นเลยเราจีดีเราตุ้ยอ่ะเราไม่ต้องมาให้ได้ไม่ต้องยาวเนาะโซ่ปีเ
ံပဲဒီကိုဒီကိုဒီဘာဖြစ်တာအဲ့ sorry ဘာလို့လဲဟောကိုဒီဘာလုံးဝတီးတော့မဝါနာလားကျန်ကြပြီကိုကြီးကျန်ရပြီ။ Okay. So I'm around Jerry 70 minutes เนาะ Hiroki 44 all time လည်း low အနေနဲ့တော့လာနေပြီဗျ။ Fanny နေနေတော့အပေါ်လမ်း lane ကြီးပါရတော့ကြောင်းနေ။ Fanny ကရင်တော့လှုပ်ရှားချက်ကအဲ့ဒါပဲသမလား။ဘယ်တယ်မနိုင်လို့ရှိရင်တော့ lane ခိုးကြောင်းတက်မယ်။ဆိုတော့အဲ့ဒါကိုလည်းကောင်းကောင်းနားလေတယ်ဗျာနော်။ Best player ဝမ်းနေနေတော့အပေါ်လမ်းပြန်ပြီးတော့ပဲ record တွေပါထောက်ပြီးတော့အိမ်ပြန်ဝမ်းနေမယ်။ low အနေနဲ့ outland လာနေနေတာတခုမှတော့ second လေးတစ်လုံးကျော် Divo ဘက်ကတော့ထပ်ယူဖို့ရှိနေပါသေးတယ်။Goldbuster နော်မတော့ violet ထိမလားနော်မ bruno par ဆိုတော့ damage ကလောက်လောက်တယ်အဲ့မတော့ဒီဘက်မှာ carvio လမ်းထိနေတာလမ်းပြီးတော့ပဲအိမ်းတာမရဘူးအဲ့မှာ penalty zone ဝင်လိုက်တော့နောက်ဆုံးမှာတော့ bruno အနေနဲ့သေသွားမလားညပြတ်သွားပါတယ်ကျွန်တော် arcane shadow strike နေတဲ့ double key home man ရအောင်ယူသွားတယ်မနောက်တစ်ပါစေအနေနဲ့တော့ဆက်ဝူးတကောင်မှာ brody tear through ရင်းနဲ့နောက်မှာ maggie star ပါ brody အသေးအံနေ light ပြစ်ထားရင်းနဲ့ပဲ hiroki နှစ်ကောင် double key zia အနေနဲ့တော့တိမ့်ပိုက်သွားရင်းနဲ့ပဲ total အနေနဲ့က3ရောင်းလောက်ရလိုက်တာဆိုတော့လေ10 4ရောင်းပဲထားပါတော့ framis ကကျွန်တော်ပြန်ထွက်လာတာဆိုတော့ hiroki 4ကောင်လောက်ရလိုက်တယ်ဘယ်နော်အောက်လမ်းမှာကျွန်တော်မျက်စိတမိတွင်ပဲဗျာဒါတို့ရဲ့ frame ပြဿနာဘယ်လိုဖြေရှင်းရမလဲဆိုတော့ကောင်းကောင်းကြီးသိသွားပြီเนาะ fanny ဝင်ပြီးတော့ frame eddie banya တောင်းတယ်နောက်မှာ penalty zone flicker နဲ့ဝင်လာတဲ့နောက်မှာတော့ okay bruno carry me netherland မရှိတော့တဲ့နောက်မှာတော့ okay bruno ပြဿနာကြီးတော့စတက်လာပြီတင်နေเนาะ theohiobrothers brother အနေနဲ့လည်းเนาะဒီ frame ပြဿနာကိုကောင်းကောင်းကြီးဖြေရှင်းလိုက်နိုင်ပြီဆိုတော့ထပ်ပြီးတော့လုံနိုင်မလားဆိုတာလေးပဲစတော့ကြည့်ရမယ်ဗျာဒီလိုလေး frame netherland banya တောင်းเนาะကျေစလာလေးနဲ့ဝင်လို့ရှင်တော့ဒီဘူနိုကဗတေမကောင်းကောင်းကံရဖို့ကတော့မလွယ်ဘူးဗျဘူနိုအိုင်တန်နီလိုနေတာမလီဖစ်ရောတွေဒီမွန်နာတွေပြီးရင်ဝင်းရနေချလိုတယ်တော့အိုင်ဖန်နီကသူနာပြေးကက်ကက်ခွင့်ရနေတယ်ရအဆင်မပြေဘူးဟိုမထဲလာဘူးမထဲလာဘူးဒီဖရာမစ်အာဖိုဘီဆော့တော့ဘလန်ဘူနိုကဝင်းတော့ကလိုသေးလားဝင်းတော့ကထဲရင်
Lo tu pasai bolong pian ja ra kau ra nen nen le khat de sa ti la ma thae yin no pu lwe de bo no bolong na long kan na bo Asha da ho la ni no dai no ma dami pa la dami pa la chang ni de ke bo ya ke bon ba ke bon ba naw ma ro te ma la netherin kong lai da sunset lover ni ne tu ye off laner ja da ma add ko ro apie le be la ke bi dai ne be best player wen fanny le o ba pian kaot tha de bo no so i ma ro online ma low thwat de timing ni best player wen mai lai da Oh, tu one don't the time ya hero ma thi wa da ke best player one ke very swa la la ba nya so be me le no a pye ma tat lai nai ne pye tu te wa so lo ro khna li saung ma ya ke de ba ma ro magister chi lo chi ni rong me de ba ma lo ni ni ya sa lo ni ni ba fan ni mi shi ya ni da de khu ma ro brody de ma ro thidala penalty song la ro la de be so wu tan pya wa 4 for the 4 be ke cha yan cha ro da me re dip paw me jang kala ma shi de a chat ko le ne ne li yo tri da ma hon တော့ရှောက်တယ်တော့ကာပြီးကန်ကြတည်နေတူပဲတော်တော်နာဝိုင်းတော့မှ retreat ရကွနေပြာပဲရအောင်ယူอ่ะဒါတော့ထုံးတယ်ပဲဗျာတယ်မလား max man ဟိုဂျန်ကနာမှမရှိတာအဲ့မှာတော့ kid boya လေးကတော့တန်းပြီးတော့ပဲပြန်ပေးထားနေပဲ၃ယောက်ထဲနေကတော့ဘာမှလို့လို့ရအိုး best player ကောင်းနေဗျာ k ပဲဟမ်ဒါလှနေရောပဲညာသူဝင်ရောနေချာမထည့်တဲ့အကျိုးကျေးဇူးတွေကတော့ promise netherland mission defend တွေတော့ brody တွေပေးတဲ့ damage တွေခံရနိုင်တယ်အများဆုံးရှိတယ်ပေါ့နော်ဆိုတော့ကပီခေါင်းမာနေလို့မရဘူးဝင်းမချတစ်ပွဲလောက်တော့ထည့်ထားသင့်တယ်ပြပိုင်းနေပိုင်းနဲ့ဆော့ရမဟုတ်တဲ့အတွက်ကြောင့်ဝင်းရောမချခံခံမခံလို့ရှိရင်တော့ defend တန် immortal ဖြစ်ဖြစ်တကူသွားမှတော့ရမယ်လောရလိုက်တာလေးပဲကောင်းတယ်ပဲပြောစရာရှိကျန်တာကတော့ဘာမှတိတ်မတွေ့ရအောင်အဲ့မှာအောက်လမ်းမှာတော့လောအချိန်နေပါတွေကတော့ရှိတော့ရှိတယ်ဆိုမှလည်းခရီးကတော့ the wine brother ဘက်ကတော့စီးနေသေးတယ်အဲစီးရ brody တကယ်ထုနေတာဗျာနော်ဆိုတော့ तू ကတော့နည်းနည်းပြစ်လို့ကောင်းသွားပြီဗျာဒီလား404 KDA လည်းမိုက်တယ်ဒီမွန်တာလည်းထတ်ထည့်ထားတာဆိုတော့ရှေ့ကနေတက်မဲ့ဆက်ဝူးတို့ပါဆိုတော့ခုနဘတ်တင်မှာအရင်ဆုံးကျသွားတာပဲကြည့်လိုက်တော့ညာဒီ brody ပြစ်တဲ့ damage ကတော်တော်ကြီးထွက်နေပြီဆိုတော့ကဲဆက်ဝူးတို့ပါတော့တော်တော်ကြီးထိန်းဆော့ရအောင်မလားနော်ဒီဘက် edit တွေပါတွေတော့မှအဲ့လိုကြီး move တော့မဟုတ်ဘူးဗျာဒီ brody က best player ဝင်ဖိုင်ပြီးတော့အဓိကဟိုကလေဒီ framing edit ကိုပြန်သုံးမိနေတာဆိုတော့ဒီ framing ပြဿနာအဲ့လိုကြီးရှင်းရတာမခတ်တော့ဘူးဖြစ်နေတာဆိုတော့ okay ဆိုတော့ DEUSVULT brother เนาะ game 1 တော့အမားတွေတော့ game number 2မှာတော့အကောင်းဆုံးပြင်ဆင်လာတယ်လို့ပဲပြောလို့ရတယ်ပေါ့เนาะဒါတော့မှ best player 1အနေနဲ့ခုနလော့ဘတ်တယ်မှာအစောကြီးတေဝါဆိုတော့လော့မှာ ready ပတ်ဖို့လူမရှိတာကြောင့်လော့ပေးလိုက်ရတာကြောင့်လည်းဆိုတော့သူတို့ hero key ရလိုက်တယ်ဆိုပေမဲ့လည်းအများကြီးတော့ဒါ impact မဖြစ်သွားဘူးပေါ့เนาะဆိုတော့နောက်ထပ်တက်လော့ဘတ်တယ်လေးကတော့စက်တော့ကြည့်အောင်မယ်best player 1 သူအဲ့လိုမျိုးဆိုလိုကောက်တာပဲဆိုပေမဲ့လေသူတေလို့တော့မရဘူးဗျဆိုတော့မဆိုးပါဘူးတဲ့မလားဆိုတော့မဆိုးဆိုတာနောက်ဖက်လုံးမကလည်းအဲ့လိုမျိုး attacking လုံးနိုင်တဲ့အပိုင်းဒီမှာရှိတယ်ဗျအဓိကအဲ့လိုမျိုးဘတ်တယ်မှာကွန်ဘိုတစ်ခုရဖို့ပဲဥပမာဒီကာဗီနဲ့လည်းသူဝင်ရောက်နေချမထဲတဲ့အချိန်ဒီမှာဆို Netherland အားပြုပြီးဘတ်တယ်ဆိုင်နေရရှိရဗျတဲ့မလားအဲ့လိုမျိုးကွန်ဘိုတစ်ခုရှိတယ်အဲ့လိုမျိုးတကယ်လို့ Bruno တေဝါလည်းတွားပြီးသားကြီးဒီဘူးဘကခုနကကြည့်ပါလား Bruno တေဝါကဘတ်တယ်ဘာမှဆိုင်လို့မရတော့တဲ့မလားဟုတ်ကဲ့ဒီကဒီသူတို့ကလည်းဒီဘလူးနိုအာကိုပြီးဒါမေ့ထုတ်နေရဆိုတော့ဘလူးနိုအာကိုပဲဘလူးနိုမရှိလို့ရှိရင်ဒါမေ့ကလုတ်ပေးလို့ရမှာမဟုတ်ဘူး။ညဒါမေ့ကလည်းတခြားလူရှာလာတော့လာနိုင်တယ်ဝါဥမာဒီဟိုကဆန်ဆက်လာပါတော့ဂိုးဘတ်စတာတွေပါဆိုမစိုးဘူးကွာ။ဒါမေ့လည်းဘလူးနိုတော့ဒါမေ့မများဘူးလေ။ physical damage လို့တာလေ physical damage လို့တာ။ Okay Fanny လည်း item full ဝပြီเนาะ Brody ကတော့ item က၄ကွက်ဆိုတော့နောက်ထပ်တစ်ကွက်ထပ်သွားနေတယ်။အဲ့ဒါCM ဖြစ်ဖို့များပါတယ်ဆိုတော့ okay full damage ပါပဲ yeah ဒီ brody ကြီးပြတဲ့ damage ကိုတော့တော်တော်ကြီးခံရမှာเนาะပွဲချင်းကြာလာတယ်ဆိုပေမဲ့လည်းအဲ့လိုမျိုး full damage ကြီးတွားပြီးတော့ချဝင်ပေးထားတဲ့ brody ကိုတော့တွားရှုပ်လို့တော့မရဘူး damage ကတော်တော်ကြီးထွက်မှာဆိုတော့တက်လော့ဘတ်တယ်ကျွန်တော်တက်တော့ကြည့်အောင်မယ် law တွေကဒါဒီဘက်ကရနေလို့အဲ့ဒီဘက်ကမရလဲအချိန်ဆိုလို့ရှိရင်တော့အများကြီးပြောင်းလဲသွားနိုင်တယ်ဗျဒီနေ့တည်းမျှလိုက်လားဗျ game 1တော့လည်း23မိနစ်Buff got a funny la sa ma so lo account thee li chan la de kwat li le mai do mai de bo no so i am a funny ni ne ga de phak ga ai blue bat thee li tu twa sa ma lo la pa ne di so la lai de four man naw ma netherland ni ba de ka le khin na de ma minor ho ba ma le fury thong na de netherland pyan kho bi pyan khin ne be hon ba ga i am a de phak ma ro mai lo pyan ban ni bro di taw ban man mo di pi wa bi funny yan kaw lo ma lo naw so ma sat wu yin thee twa ne be de ke jo bro di shit thwat la de damage output ga tan le ma khan la nai u ya de la khan nai u share two jet di so la da yi 400 netherland ma shi u ka bi ba lo ma le ဒီတော့ဒဝိုင်းဟိုဘက်ကရောက်များသွားပြီပေါ့နော်မီနိုတော့မရှိတော့တဲ့အပြင်မှာ Netherland ဘာညာလဲကုလောင်းလဲနေရဆိုတော့ဘာတချမယ်ဆိုရင်တော့မတော်တော်ကြီးခတ်သွားပြီဆိုတော့တက်အိမ်မင်းမမှန်နဲ့ချမယ်ဆိုရင်တော့ကြောင်းလဲသွားနိုင်တယ်ဆိုတော့ချက်တော့စောင့်ကြည့်အောင်ပဲလူလို့တော့ရတယ်ပြကြရတော့ပြောလို့မရသေးဘူးလူလို့တော့ရတယ်
400ไงคนนี้เนี่ยลาลุ้มเลยส่วนเราฮิโรกิไปอ่ะมาเนาะไซโคโลนนี่พี่ลาลุยาเลยเอ่ออย่าตะแกรงโดดูออไดมั้ยไม่อยากเลยฮิโรกิมาไม่อยากเลยเลยมามาไปไล่ไปได้แต่มาโอ้เมกุนะบอกไล่ตาตีเลยกว่าตะแกรงโดกุนนี่พี่เอาเวลุไล่ล้อยาไว้เนาะท้าเลยฮิโรกิไปอ่ะบ้าไม่อยู่ล้อไม่อยากเป็นฮิโรกิไปไล่ตายไปดีกว่าจ้ามาเอ้งๆจ้ามาเอ้งๆมาดูอ่ะเราเลยมามาไปเลยยาเอ้งมาไปกูร้องเนี่ยเนเน่เล่นยาเลยอยู่เนาะตี
ိုင်းမဲ့ plan တွေတော့စဖို့တော့များပါပြီဗျာကဲကဲဘက် point ကတော့ဒီ bruno မတိမရမှာဒီ bruno ကဝင်းကိုနေချာတော့ထည့်လိုက်ပြီသူလောက်ကြီးခေါင်းမလို့မရမှာတိသွားပြီဗျာဘယ်တစ်ခုပါလဲအော်ဖနက်တွေပါရောင်းပြီးတော့ item တစ်ခွက်လောက်ထက်ထဲတော့ခေါင်းပီးရလဲဒါ sorry initiate ပြီးရတယ်ဆိုပေမဲ့လေဒီ minute တော့timing ကွက်တိလေးဝင်မင်းနိုင်တော့မဆိုးဘူးလို့ပြောလို့ရတယ်ဗျာသူသဖြင့်ဒီ penalty zone ညံကောင်းနေရာကြောင့်လဲပါတယ်ဆိုတော့ penalty zone ဒီပါလေးလက်ပြန်ပြီးတော့တည်ထားပြီးဆော့အောင်ပဲဗောနော် game 1တော့လည်းဒီ boo နေနေအဲ့လိုမျိုးနေထားနေတာတစ်ခုကနေပြီးတော့ပြန်နေလာရနေတာတစ်ခုကနေပြီးတော့ဗောနော်အဲ့လို battle တစ်ခုမှနိုင်သွားပြီးတော့သူတို့တန်းအန်သွားတယ်ဗျာဒီပွဲလည်းလို့မဖြစ်နိုင်လို့တော့မပြောနိုင်ဘူးဒါပေမဲ့ the wild brother နေနေအမားတော့နှစ်ခါတော့မလုတော့နေတူပါတယ်တော်သူတို့တွေတည်တည်တက်တက်လေးပဲတက်လာပြီအဲ့မှာတော့ပေါ်လမ်းမှာလော်ပြေးရတဲ့နေရာတစ်ခုမှာမေကစတလန်းဆရရတယ်ဗောနော်ဆိုအောက်လမ်းမှာလည်း fanny lady ပါတယ်တော့ចောင်းလာခဲ့တယ်ဒီလော်impact တွေကနည်းနည်းတော့ကြီးမယ်ဗျမေကာကတော့နောက်တစ်လန်ထပ်ပေးရမှာ brewery 2တာကြီးကြည့်ုံသားကြီးတော်ရင်းလာရာနှဲ့နေနေတာဗောနမရတာကိုသွားလုံနေသေးတယ်ဆိုတော့ game 1တော့ဖြစ်သွားနိုင်ကြီးရှိရယ်เนาะဆိုတော့ KTOB ရာရာတော့ try မရလို့ရှိရင်တော့ဒါလိန်မာလေးပြန်ဘက်ဖို့တော့တင့်နေတယ်ဗောနမကီစတာနေနေတော့ဇီယာကြီးကောက်အုံးမိတော့လောပွဲလှပေးတာယဟာအရှာတာတကယ်လို့ရတယ်လို့ညာ nether run အဲ့မပန်နေဒီဆိုအိုးကာဗီဘာမှတော့မနှိမ့်လဲဟိအောင်ရေးစမ်းစမ်းလက်ပါလဲငုတ်တုတ်ကြီးပဲကျွန်တော် nether run မခင်းလိုက်နိုင်ဘူးအဲ့မလဲတစ်ဖက်မှာတော့ပြန်ကပေးထားသေးတယ် nether run နှစ်ကွက်အောင်မှာမင်းတို့တော့ထောင်းချက်နေတဲ့အတူပဲ importer တော့ကြာသွားတဲ့ best player 1နောက်ဆုံးမှာတော့အသက်ပါတည်သွားရင်လည်း 4 with the 4 ထပ်ဆိုင်ရပါအောင်မယ်ဒီဘက်မှာလဲ brody share 2အနေနဲ့ပဲတစ်ဖက်မှာတော့ physical damage ပေးမယ် bruno ကအသက်ထွက်နေတဲ့နောက်မှာတော့ brody ရဲ့2ချက်က everywhere ပဲဆိုတော့တစ်ဖက်မှာတော့ magister နောက်တစ်ချက်ပြတ်သွားပြီ importer လည်းမလောက်တက်ချုံလေးခဲပြအောင်မလားအသာလေးပဲပြန်ပြီးတော့ ban ထိုင်းတယ်ဟိုးဘက်မှာတော့တက်ချုံခဲတာ penalty zone ထွက်လာတောင်းပတ် memory ပြီးပြီကျော်တဖမခေပူရပြောက်ဝိုင်းနေမှာနောက်ဆုံးခရစ်စတယ်သရုံးတဲရဲ့တော့ပြီးသွားပြီဆိုရင်နေလာတစ်ခုမှာ game number 2 the ohio brother ပြန်လည်နိုင်ရရှိသွားရင်လည်းပဲကျော် game 3ကိုတော့ဆက်လက်ပြီးတော့ခေါ်ဆောင်သွားခဲ့ဖြစ်ပါတယ်ကျော်ပထမဦးဆုံး n5 world championship မှာ game 3ဖြစ် game 3ပွဲပဲဒါပထမဆုံးပွဲပဲ yeah oh okay